1ရဲ့အိမ်မက်ပေါ့နော်ညီလေးအနေနဲ့ဒီ1 championship မှာဘယ်လောက်အထိရောက်အောင်သွားမလဲအဲ့တော့အဲ့လိုတွေးထားရေးရှိလားရှိတယ်ကျွန်တော်ဟိုဟာထူးမယ်ပြီးတော့ဟိုဟာတော့လိုချင်တော့ပေါ့အော်မျိုးအမျိုးရှင်တော့အဲ့လိုမျိုးအဲ့လိုမျိုးဟိုဟာအစိမ့်မဲ့တက်ထူးမယ်အများကြီးတော့ညောင်းနေတာအဲ့လိုမျိုးဝမ်းစာချုပ်တွေစာချုပ်ပွဲတွေရကျင်တယ်ပေါ့စာချုပ်လည်းရကျင်တယ်အဲ့ဒီမှာလည်းညှော်လင်းတာပေါ့အဲ့ဒါခပါတို့ပါဘူးအဲ့ဒါခပါလည်းညှော်လင်းတယ်ပေါ့အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions Praise တဲ့အားလုံးလည်းမင်္ဂလာပါဒါကျွန်တော်အခုတော့ဒါသူသူဝင်လိုင်းတို့ရဲ့အဖေကိုခြံပါတော့ဒါသူသူဝင်လိုင်းလေ့ကျင့်တဲ့နေရာလေးဖြစ်တယ်ဆိုတော့အဲ့မှာဒါဒီဖန်နာတော့ကကျွန်တော်တို့တွေ့ကျင်တဲ့စကားပြောကျင်တဲ့ပြည်သက်တွေနဲ့ထိတွေ့ပြီးကျင်တဲ့ဒါလူငယ်ကျယ်ဝန့်လေးတွေပေါ့နော်ဆိုတော့ကျွန်တော်တို့ခေါ်ထားတာပေါ့ခေါ်ထားတော့သွေးလင်းထပ်ပါတယ်နောက်မင်းကျော်စားကတော့ဆက်သွယ်နေတာဆက်သွယ်မရဘူးဆိုတော့ရိုက်ဖြစ်မရိုက်ဖြစ်တော့မသေးကြဘူးဒါတော့သွေးလင်းထပ်နေပြီးရင်တော့ကိုကျယ်လင်းအောင်လည်းဆက်သွယ်နေတယ်ကိုကျယ်လင်းအောင်လည်းရောက်လည်းရောက်လာလိမ့်မယ်ပေါ့နော်ရောက်ချင်မှလည်းရောက်မယ်အခုတော့သွေးလင်းထပ်နဲ့ကျွန်တော်အရင်ဆုံးအင်တာဗျူးတာပါလဲဆိုတော့သူ့ရဲ့ဘဝအကြောင်းလေးရယ်သူအခုလက်ရှိဖြတ်သန်းနေတဲ့ပုံစံနဲ့ပြီးတော့ဘာတွေဆက်လုပ်မလဲဆိုတော့အဓိကမေးသွားမှာပေါ့သွေးလင်းထပ်ညီလေးမင်္ဂလာပါဟုတ်ကဲ့မင်္ဂလာညီလေးဟွာပထမဆုံးမေးချင်တာညီလေးအသက်ဘယ်လောက်ရှိပြီလဲအခုကျွန်တော်အသက်21ဒီရိုးရလောဝိနဲ့ပတ်သက်ပြီးတော့ဒါအခုတို့တည်သလောက်တော့ညီလေးကအရန်တော့မကြသေးဘူးပေါ့လေအောက်ဟိုငငယ်လေးကထိုးလာရင်လည်းထိုးလာမှာပေါ့အမကြသေးတဲ့အချိန်မှာအခုနာမည်ကဒါတော်တော်ရလာပြီပရိသတ်လည်းသိသွားပြီဟိုတော့ဆိုတော့ဒီအနေအထားလောက်နေပေါ့ဒီကိုအတွေ့အကြုံလောက်နေဆိုတော့လူသိမ့်မသိသေးဘူးအခုတော့ဒါနိုင်ငံတကာပွဲကြီးလည်းရှိတယ်ဝမ်းချမ်းပဲရှိလဲမာလည်းသွားထိုးလိုက်တဲ့အခါကျတော့တွလင်းထက်ဆိုတဲ့နာမည်လူတိုင်းသိသွားပြီအော်ရန်ကုန်ပွဲကြီးမှာလည်းညီလေးကိုပရိသတ်တွေသိထားမိခဲ့တယ်ပေါ့နော်ဆိုတော့အားကြောင့်မို့လဲဒီတွလင်းထက်ပရိသတ်တွေလည်းရန်ကုန်မှာအများကြီးရှိလာပြီတနိုင်ငံလုံးမှာရှိလာပြီဆိုတော့ဟိုတွလင်းထက်ရဲ့ဘဝအကြောင်းလေးကိုအခုတော့မေးချင်တာပေါ့နော်မေးချင်တော့အခုပထမဆုံးဗာမေးချင်လဲဆိုတော့ဒီအသက်ပဲအရွယ်လောက်မှာဒီလောကတွေကိုစပြီးတော့ဝင်ဖို့ဆုံးဖြတ်ခဲ့တာလေနော်ဆယ်လေးအသက်ဆယ်လေးကနေစဝင်အသက်ဆယ်လေးရဲ့စဝင်တာဆိုတော့လောဝိမျိုးရိုးရှိလားညီလေးမရှိတယ်ကျွန်တော်ဦးလေးတို့ထိုးတယ်ဦးလေးတွေထိုးတယ်ပေါ့ထိုးတော့သူတို့ထိုးတဲ့ပွဲတွေကိုလိုက်ကြည့်ဘူးလားကြည့်ဘူးတယ်ငယ်တော့ခါပဲကြည့်ဘူးလားဟုတ်တချို့တွေတော်တော်များများဒီညီတို့ကင်ပီနယ်ဘက်မှာအသက်6နှစ်9နှစ်10နှစ်ဆိုကလေးဘွယ်တွေထိုးကြတယ်လေအဲ့လိုရောထိုးဘူးလားအဲ့လိုမထိုးဘူးအသက်14မှာစထိုးတာအသက်14မှာစထိုးတာဩဆိုတော့အဲ့14မှာစထိုးဆိုတော့ကြောင်းတော့တက်နေမှာပေါ့အဲ့အချိန်မှာကြောင်းမတက်တော့ကြောင်းဘယ်အချိန်ဘယ်အစမ်းပညာဘယ်ထိတက်ခဲ့လဲကြောင်းရတော့၄တန်း၄တန်းတက်ပြီးတော့နောက်တော့မတက်တော့ဘဲနဲ့တက်တော့မတက်တော့ဘဲနဲ့ဒီလောက်ရလဲ14မှာထိုးရဆိုကြားထဲမှာကျတော့အလုတ်တစ်ပါးကြီးလောက်လာအလုတ်ကမလုတ်တော့ကိုရင်ကဝူလာတန်းနေအော်ဟုတ်ပြီဝူပြီးတော့ဦးလေးနဲ့နေတယ်ကိုရင်ဝူပြီးတော့ဦးလေးနဲ့နေအလုတ်ကဝိုင်းလောက်ပဲအဲ့လိုပဲနော်အဲ့အလုတ်တွေဝိုင်းကူလောက်ပေါ့အဲ့စီဝိုင်းကူလောက်အဲ့လိုမျိုးပေါ့နော်ဆိုတော့14နှစ်ကြာမှာအဲ့လိုလုံနေရင်လည်း14နှစ်မှာဒီလောကထဲကိုဝင်ဖို့အတွက်ဘာလို့ဆုံးဖြတ်လိုက်တာလဲအစကတည်းကကျွန်တော်ကဘန်ကောက်ဖာမ်လို့အသိငင်သေးတယ်လေအလုတ်မလုံနိုင်ဘူးအမေကပြောတယ်အဲ့လိုမျိုးကျတော့ကျွန်တော်အလုံးမရှိတော့လက်ဝဲလက်ထိုးခြင်းလဲထိုးခြင်းတော့ကျွန်တော်ကတငယ်စင်းနဲ့ဆက်သွားတာအဲ့ဒါမှတငယ်ချင်းကဘာသူလဲသူကလက်ဝဲတော့ကရရပဲလားသူကဂျွာမနေတော့တူတူပဲလိုက်ထိုးတယ်အဲ့လိုမျိုးအော်ဂျွာပွဲလေးအဲ့လိုလိုက်ထိုးတယ်သူကအရင်ဝင်ရှင်တာသူကအရင်ဝင်ရှင်တာကျွန်တော်တိသူကသူကလက်ရှိရောထိုးနေလားထိုးတော့သူမထိုးတော့ဟောသူကမထိုးတော့ပဲအရင်ဝင်နေဆိုမှထိုးဖြစ်ပဲနဲ့ညီလေးကဒီတည်းရောက်လာတာပေါ့သူပဲခေါ်လာသူပဲခေါ်လာအော်ဘယ်သူစီကိုစရောက်လဲဒီဆရာအထူးကြီးကပဲဆရာအထူးစီဆရာအထူးစီကိုရောက်တဲ့အခါကျတော့ဆရာအထူးကိုညီလေးကကျွန်တော်လက်ဝဲထိုးခြင်းမှာတော့ပြောရတာပေါ့လို့လားဟုတ်တယ်လက်ဝဲဝင်ခြင်းတော့ဝင်ခြင်းတယ်ပေါ့အော်ဆရာအထူးကညီလေးကိုလက်ခံလိုက်တယ်ပေါ့လက်ခံတော့အမှဆရာအထူးစီမှာတခြားဘသူတွေရောရှိတယ်အရင်တော့ရှိတယ်ကိုကကိုစောစောဘဦးလို့စောဘဦးလို့ဆက်ပိုင်အောင်လို့အဲ့မှာရှိရအဲ့ရှိရင်းနဲ့အဲ့မှာကိုကိုယ်ထူးစီမှာအသက်14နှစ်မှာစရောက်တာလားဟုတ်ကဲ့ရောက်ပြီးတော့ဘယ်နှစ်နှစ်လောက်မှာပွဲစထိုးပါလဲအဲ့ပွဲကတန်းပြီးတော့ထိုးရတာတနေ့တနေ့လောက်လေ့ကျင့်ပြီးတော့ကြောက်ပွဲပါလိုက်ထိုးတနေ့လောက်တော့မလေ့ကျင့်ဘူးလာနေအဲ့လောက်တာပိုင်းလေ့ကျင့်ထိုးလေးလားအရွာမှာလည်းထိုးဘူးတော့ကြောက်ပွဲလေးအဲ့လိုမျိုးဟိုမှာရောက်တော့
ตลาดนั่นล่ะเราจะว่าป่วยชื่อสิไล่ทูปีนี้ป่วยจะป่วยทูเลยทูทูเนี่ยตันนี่มาไหมช่วงป่วยอยู่อะไรก็สิอ่ะช่วงป่วยยังไม่สิช่วงมันไม่สินายป่วยหรือตีป่วยหรือแบบว่าถ้าเจอแต่ใครอาการนี้สุดแล้วก็รอนาราเจนอะไรเลยสิเราบ่นี่เรียกสักวันก็จะอยู่อะไรนู่นนี่เนี่ยสุดหรอဆက်ပြီးတော့မထိုးကျင်တာဒါမှမဟုတ် training တော့မှပြင်းလို့အိမ်ပြန်ပြေးကျင်တာလည်းမရှိဘူးလားအဲ့ဒီမှာတော့မရှိဘူးအဲ့ဒါတွေတော့အဲ့ဒါတော့မရှိဘူးဆိုတော့အဲ့ဒီရောက်ကလေးကဒီထဲမှာပဲနေတော့မယ်ဆိုပြီးဆုံးဖြတ်လိုက်တာပေါ့ဟုတ်တယ်အဆုံးဖြတ်လိုက်တော့အဲ့တော့ဒီပြင်းနေပွဲတွေစထိုးနေတယ်ဒီပြင်းနေအတိုင်းတာနေပေါ့နော်ဒါ toiling test ဆိုတဲ့နာမည်လေးစဖြစ်လာတာဘယ်ပွဲလို့ပြောလို့ရမလဲဒီကင်းပြင်းနေပွဲကင်းပြင်းနေပွဲမှာကင်းပြင်းနေပွဲကျွန်တော်ကတော့ပွဲတော့ထူးဘူးတယ်ဟုတ်နည်းအောင်တက်ခေပွဲနဲ့လည်းအဲ့ဒါဒီမြတ်တိတ်မသိဘူးပေါ့အင်းဒီအကူမရန်နဲ့မှအဲ့ဒီမှာသိသွားတာဒီမှာသိသွားတယ်နောက်နေ့ကျတော့စိုးနောင်ဦးနဲ့စိုးနောင်ဦးနဲ့အဲ့တော့စိုးနောင်ဦးကလည်းတကယ်ပညာသေးပဲအကိုတို့အမြင်မှာတော့နော်တကယ်ပညာကောင်းတဲ့သူမရန်ကတော့ပြောနေစရာတော့မလိုဘူးညီတို့ထက်အများကြီးလေးစီနေရကြတယ်ပြီးတော့သူကတပီလုံးကြိုက်ပြီးသားလဲကစားသမားလဲဖြစ်တယ်အဲ့တော့မရန်နဲ့ထိုးတဲ့အချိန်မှာညီလေးစိတ်ထဲမှာရှိန်တာကြောက်တာစိုးရင်တာမရှိဘူးလားသူနဲ့ထိုးတာဟိုအရင်တော့သူကကိုယ်ထဲမှာဝါရင်းဟုတ်အတန်းကြီးရယ်အတန်းလည်းကြီးသူ့ကိုလည်းသူထိုးပေါ့လဲကြိုက်ရပြီးတော့နည်းတော့စိတ်တယ်ရှိန်တယ်သူအတက်ထိုးရမယ်ဆိုတော့နည်းတော့စိတ်တယ်ဟုတ်ဟုတ်သူကညီနေပြီးတော့ပညာလည်းကိုယ့်ထက်အများကြီးစားတယ်ဟုတ်ဒါပေမဲ့ထိုးနေနဲ့ညီလေးအဆင်ပြေသွားတယ်လို့မြင်တာပေါ့နော်အဲ့ဘွယ်ကိုအခုတော့ကြည့်ရသလောက်အထိုးနေနဲ့တဖြည်းနဲ့အဲ့ရှိန်တာတွေကြောက်တာတွေပျောက်လာတာပုံဒီလိုပဲထိုးတာနည်းနည်းตึบปูล่ะเนเนเนเซยเซยนี่ดูมั้ยไอ้หลุมเซยอ่ะเออมายันเนี่ยทูไปได้เฉยมาบาริย่าไล่เลยบาอึดจงเนี่ยย่าไล่เลยบาปัญญาเนี่ยย่าไล่ย่าว่าไอ้ดิมายันเนี่ยทูไปแล้วน้อสู่เซยไอ้หัวไม่ใช่ไม่ใช่เนาะเนาะเซยรู้จริงกูเว้นหน้าเลยไอ้หลุมเนี่ยน้อว่าไม่เซยรู้เงินๆซื้อเงินๆเนี่ยว่าเยเย็นเนี่ยไปทูได้แล้วสรุปดิมายันเนี่ยพี่รอซูหนองอูเนี่ยปวยเลยกูจะไม่เย็นหรอกเนาะသောတော်ဦးကလည်းပညာအရန်ကောင်းတယ်ပေါ့နော်လူငယ်ထဲမှာညီလေးနဲ့အသက်ကတက်တူရွယ်တူပဲလားအသက်ကြတော့မသိဘူးကကျွန်တော်ထင်တနင်းတော့ကြင်ကြီးမှာသူထိုးတာရောမြင်ဘူးလားအရင်တော့ကအရင်ကတွေ့ဘူးလေတွေ့ဘူးလေသောတော်ဦးထိုးတာကောင်းတယ်ကောင်းလားကောင်းတယ်ဟုတ်ကောင်းတယ်နော်အရင်ကကျွန်တော်တို့ကြောက်ပွဲသွားထိုးတာသူအဲ့ဒီမှာထိုင်နေထိုးတာအဲ့မှာတော်တော်ကောင်းတယ်သူကတော်ခံနိုင်ရဲကောင်းတယ်ခံနိုင်ရဲကောင်းတယ်ပညာလည်းကောင်းတယ်နော်အတူထိုးရမယ်ဆိုလဲကျွန်တော်မသိတာသူနဲ့လည်းသိတာပဲအရင်ကသူရဲ့သူငယ်ချင်းပဲပြန်ထိုးရမယ်တော့သူနဲ့ထိုးရတော့ပါအခက်ခဲရှိတယ်ပါအခက်ခဲပထမတပွဲနှစ်ပွဲရတော့ရှိတယ်လေပါလောက်ရမှမသိဘူးသူကမာတယ်သူကထိုးရတာဘယ်လိုထိုးရမှာအဲ့ဒါစဉ်းစားဟိုအခုတော့မသိဘူးအဲ့အခုတော့မသိဘူးအဲ့ကိုမယိုင်းနဲ့ထိုးမဲ့ပွဲမတိုင်ရင်စိုးနောင်နဲ့ပွဲမတိုင်ရင်ဟောနော်ဒီဟိုမယိုင်းနဲ့ပွဲမတိုင်ရင်မှာကိုယ်အထူးကညီလူဘာတွေမှားလဲမယိုင်းနဲ့ပွဲအတွက်ဆိုတော့ဒီပွဲလေးကျင်ရင်လည်းဘာတွေလောက်တက်တယ်ဘာတွေလောက်အောင်မယ်ဘာတွေမှားလဲညီလေးဟိုအဲ့ဒီကိုမယိုင်းနဲ့ဆွေးရမဲ့ပွဲဟုတ်ဟုတ်အဲ့ဒီမှာထူနေတော့လောက်တယ်တော့ပြောတာပေါ့အဲ့လိုမျိုးဘယ်လိုဆွေးရမလဲတော့သိတော့ဆရာကိုဟာကိုနိုင်အောင်ဟိုလည်းသူပြောပြတာပေါ့လုပ်ပြတာပေါ့အဲ့ဒီဟာတွေစင်မော်ရောက်တော့အဲ့ဒါတွေအခုအဓိကမေးချင်တာစင်မော်ရောက်တော့အဲ့ဒါတွေတကယ်ဆရာမှားထားတဲ့အတိုင်းလိုက်လို့ဖြစ်လာဒါမှမဟုတ်ကိုယ့်ဘာကိုအချင်းတွေပေါ်ကြည့်ပြီးတော့လှုပ်လိုက်ရတာမျိုးတွေရှိလာအဲ့လိုဝင်ဟိုဟာကိုလည်းဟိုစဉ်းစားပြီးတော့လှုပ်ရအောင်ဟုတ်တော့ရအောင်ဆရာတော့ဆရာသူများပြောဆရာတို့ပြောတာအဲ့ဒါမှတ်ထားတော့မှတ်ထားတယ်အဲ့တော့ဒီရန်ကုန်ပွဲတွေရောက်လာတာပေါ့နော်ရန်ကုန်ပွဲနေရနော်ရန်ကုန်ဘယ်နှစ်ပွဲလောက်ကစားဘူးလဲရန်ကုန်ဘွေရော၄ပွဲ၄ပွဲကစားဘူးလေ၄ပွဲ၄ပွဲမှာတိုင်ဘက်တည်းကဖရမခြေတကုံနဲ့ခြေတကုံနဲ့တခါပြီးတော့လာလီစိန်နဲ့လာလီစိန်နဲ့တခါစန်တောင်းနဲ့တခါရှင်စန်တောင်းတော့အကြော TJ ဖြစ်သွားပြီဟုတ်ကဲ့နော် TJ ပွဲ TJ လပွဲအော်တက်ခိုင်နဲ့အော်တက်ခိုင်လည်းပွဲတယ်အော်အဲ့ဒီရန်ကုန်ဘွေအခုနယ်ဘွေတွေထိုးတာနဲ့ရန်ကုန်ဘွေထိုးတာပါကွာလေပါดูรอบเว้ยเออดูรอบเว้ยโอเคสรุปไอ้มาเราอกูโดแล้วญีนี่ก็สับไปตรีท้ามีอยู่ป่ะเนาะดิซุลินแท็กกะซ่าล่ะดิก่อนอะมันเนาะดิซุลินแท็กโดดิมายายเนี่ยปวยแท็กซ่าเนี่ยซุ้นหนองเนี่ยปวยมาอิญตรีท้ามีดาพี่โดมา
အခုရွှေချွတ်မှပြန်ရှာကြည့်တော့မိုင်ရိုင်းနဲ့ပွဲလဲသွားတွေ့တာပေါ့နော်မိုင်ရိုင်းနဲ့ပွဲမှာလဲဒါညီလေးတယောက်ကတော့ဒီ reaction လုပ်ပြီးတင်ထားတာနော်သူ commentator လုပ်ပြီးတင်ထားပွဲလဲအော်သူလက်ထပ်ဒါဆိုအဲ့နှစ်ပွဲကြည့်တော့တော်တော်ကောင်းတာပဲဆိုအခုတော့တိတော့တိနေရန်ကုန်ရောက်လာတဲ့ချိန်မှာညီလေးအနေထားကိုကြည့်တော့ရှေ့နှစ်ပွဲအခုမကြည့်အဲ့ဗမာထိုးတာလဲပဲပြင်းပါတိမ်မြမတို့အဲ့ပွဲကိုအခုမကြည့်လိုက်အောင်အခုဒီ digital ပွဲတွေပဲကြည့်လိုက်ရအောင်နော်ဆိုတော့နောက်ဆုံးပွဲတော့ digital ဟိုတိမ်ပြူပါနော်နောက်ဆုံးပွဲတိမ်ပြူတော့ digital ပဲလား digital ပွဲဆိုတော့အဲ့ပွဲကြီးပြီးသွားတော့အသိမကြခင်ပဲသွေးလင်းထက်ကို1 championship မှာဟိုပွဲတည်လိုက်ပြီဆိုတော့ကြားရတယ်ဟောနော်ဟိုအရင်ရုံး1 championship မှာတက္ကသိုလ်မှာပွဲမှာဒီတစ်ခေါက်မြန်မာအုပ်စုထဲမှာသွေးလင်းထက်ပါလာတယ်အဲ MV ပါလာတယ်ဆိုတော့ MV တို့ကနာမည်ရှိပြီလားကောက်နော်ကောင်းလေကောင်းပြီလားဆိုတော့သွေးလင်းထက်ကတော့ဒါနောက်ကနေတော့ထပ်လိုက်လာတယ်ပေါ့အဲ့တော့သွေးလင်းထက်ကနော်ဟိုဘယ်လိုပြောမလဲဒီ1 championship ပွဲအတွက်ထိုးကျင်တယ်ဆိုပြီးတော့စပြီးတော့သူတို့ပြောပြရတာအဲ့လိုမျိုးလားဒါမှမဟုတ်ဟုတ်ကဲ့လာပြီးတော့ကန်းလှမ်းတာလားဟုတ်ကဲ့ကျွန်တော်မေးတာပေါ့ထိုးချင်တာအဲ့လိုမျိုးနေပေါ့ထိုးချင်တာလာမေးတာကျိုးဝင်တော့ဖြိုးရလာမေးတော့ထိုးချင်တယ်သူတို့လည်းခေါ်ချင်တာပေါ့ကျွန်တော်လည်းထိုးချင်တယ်အဲ့လိုမျိုးဟုတ်ဆက်ပြီးဖြည့်တယ်ကျွန်တော်ဝမ်းချမ်းချင်းထိုးရမယ်ဆိုတော့ပွဲကတည်သွားပြီပေါ့နော်တည်ချသွားပြီဆိုတော့ဒီမှာဟိုဘယ်လိုခံစားရလဲဥမာစိတ်ဖိစီးတာတာဝန်ကြီးတာလို့အဲ့လိုရှိလဲဒါမှမဟုတ်ကိုယ့်အတိုင်းပဲကိုယ့်ဟာကိုဆက်ပြီးတော့လေ့ကျင့်ပြီးတော့လေကျင်တာစီလေကျင်ပြီးသွားထိုးတာပဲလားဘလို့ဖြစ်ခဲ့သေးလဲစိတ်ပိုင်းဆိုင်ရကျွန်တော်ဒီဝိုင်းမှာလဲကျွန်တော်ရထိုးချင်တာပေါ့အဲ့လိုမျိုးရောက်မယ်ဆိုတာလဲမမှန်တော့တခါမှမဟုတ်အောင်တင်တာအဲ့လိုမျိုးထိုးနေတဲ့အဲ့လိုမျိုးဖြစ်ရတာဟိုကတော့နိုင်လို့ရှိရင်အဲ့ဒီဝိုင်းမှာအွန်မြင်ပါလို့ရှိရင်တော့ကောင်းတာပေါ့အဲ့လိုမျိုးအဲ့ဒီမှာတော့ကိုဘွားရှိတော့လဲကောင်းတာပေါ့နော်အဲ့ဒီမှာတော့ရောက်ချင်တာနဲ့ဟိုကွတိရောကွတိပဲဟုတ်ပြီအဲ့တော့လက်ကျင်ခံနေပြင်းထန်လောက်ရတာပေါ့တော့ပြီးတော့သွားထိုးပြီပေါ့သွားထိုးတဲ့အချိန်ကျတော့အဲ့မှာကျတော့ဒီ stage တွေပါလေအကြီးကြီးဖြစ်သွားပြီပွဲကအကြီးဖြစ်သွားပြင်းသက်တွေအများကြီးနဲ့ဟုတ်ကဲ့ဆိုတော့အဲ့ဒီအချိန်မှာပွဲချိန်တာကြောက်တာပြီးတော့ကိုနိုင်ငံကပထမဆုံးပွဲဟုတ်တယ်မလားနိုင်ငံထွက်ကစားဖို့ကဘလို့ခံစားမှုတွေရှိခဲ့လဲဟိုခံစားမှုရတော့ဒီပွဲအဲ့ဒီပွဲထိုးမဲ့နိုင်မဲ့အဲ့လိုမျိုးပဲသိတယ်ကပွဲဆိုင်ရာတော့မရှိဘူးမရှိဘူးလားဟာပွဲဆိုင်ရာမရှိဘူးဒါသူတို့အဲ့ဒီတစ်ခါပဲထိုးဘူးလို့ကစစချင်းကနေ့မသိဘူးလေအင်းကိုအစိုက်တော့နားမလည်ဘူးအဲ့လိုမျိုးပြောတာအင်းကိုမရောထိုးရာနဲ့သူတို့ပင်နာတမင်းလာမလာအဲ့ဒီမှာမသိလားဟာဒီမှာတစ်ချက်ကတိမှာမင်းအစီအစီကနေအများကြီးတော့မသိသေးဘူးပေါ့နိုင်အောင်တော့ထိုးကြမယ်အဲ့လိုပဲတွေ့ရအောင်ဒီပထမတစ်ခါထိုးပြီးမှအဲ့လိုမျိုးကိုသိရတာနောက်ပွဲဆိုဘုအဆင်ပြေသွားမှာပေါ့အဲ့တော့မြန်မာတွေကဘယ်သူတွေအတူလေ့ကျင့်ကြလဲအဲ့တော့သွေးလင်းထက်တော့အဲ့ဒါကျွန်တော်တို့သွားတာ9ရောင်းတော့9ရောင်းတော့တူကစားတော့အင်မွေနဲ့ကျွန်တော်တန်းစင်ပေါ့တော့ရတာပြန်တော့ရတော့ဆိုအင်မွေတို့တန်းစင်တော့ဘယ်လိုမြင်နိုင်ကြီးလဲဒီလိုလဲကျွန်တော်လိုမျိုးပဲလိုမျိုးသူအဲ့တော့ဒီအဲမူကြီးတို့တန့်စင်တော့ကီလိုတွေရောတူလားတူဒီလေးကီလိုနိုင်မယ်နဲ့တူတယ်ကျွန်တော်အငယ်ကီလိုအငယ်ကီလိုအငယ်ဆုံးကီလိုညီလေးက58လား59အဲမူကကျတော့61အဲမူက59လား63ထိုင်းပါလေဝမ်းမှာထိုးသွားတာ63အဲတန့်စင်က61အော်ပြည်တွင်းပွဲတွေမှာပေါ့နော်တကူတော့ဝမ်းပွဲတွေကတော့တွားတော့တွားနေကြတော့ပြည်တွင်းပွဲတွေကထိုးဦးမှာလားပြည်တွင်းပွဲကြတော့ပွဲရမယ်ဆိုရင်ဟိုကထိုးရမယ်ဆိုတော့ထိုးမယ်အဲ့လိုပြည်တွင်းပွဲတည်တဲ့အခါကျတော့ကိုဒီအခုဒါဝမ်းမှာတွားအတူတူတွားထိုးတဲ့ထိုးဖက်တွေပေါ့နော်ပထမဆုံးတွားထိုးတဲ့အခါမှာတန့်စင်ဆိုတော့ထိုင်းပါလဲနာမည်ကြီးပြီးသားဖြစ်နေပြီပေါ့နော်တော်တော်လေးလူကြိုက်များတယ်ပေါ့နော်အဲမွေလည်းနောက်ဆိုကြိုက်လာပေါ့တော့ဒီကစားသမားတွေနဲ့ပြည်တွင်းပွဲတွေမှာပြန်ဆုံတာထိုးကိုတည်လာခဲ့ရောထိုးမှာလားဒီအဲ့ဒါကျတော့ပြုံးတော့သူငါဖြည့်အောင်ထိုးရအောင်ဆိုတော့ကျွန်တော်လည်းထိုးမယ်။အေးပါ။ဆိုတော့အခုစဉ်းစားထားတာအခုအနာကက်ပေါ့နော်။အခုဒါ1ပွဲရတော့ပြီးသွားညီလေးဘောနပ်စ်ရခဲ့တယ်နော်။ဟုတ်ကဲ့။နော်ဘောနပ်စ်ရခဲ့တယ်။နိုင်ပွဲလည်းရခဲ့တယ်။ဆိုတော့နောက်ပွဲအတွက်သူတို့ချိတ်လိုက်ပြီလား။အဲ့မှာတခါလေးချိတ်ခဲ့တာတော့ရှိလား။နောက်ပွဲအတွက်ကျတော့ကျွန်တော်တိုက်မသိဘူး။တက်မသိသေးဘူး။အပွဲတော့ရှိမှာပေါ့။ရှိမယ်လို့သူပြောတယ်။ရှိမှာလို့ပြောတယ်။ပြိုင်ဘက်လည်းမသိသေးဘူး။အချိန်လည်းမသိသေးဘူး။တိတ်ကြတော့မဟုတ်ဘူး။အတိတ်ကြတော့မသိသေးဘူးပေါ့။ဆိုတော့1ရဲ့အိမ်မက်ပေါ့နော်ညီလေးအနေနဲ့ဒီ1 championship မှာဘယ်လောက်အထိ
ရောက်အောင်သွားမလဲအဲ့လိုအဲ့လိုတွေးထားရစီလားရှိတယ်ကျွန်တော်ဟိုကထူးမယ်ပြီးတော့ဟိုကတော့လိုချင်တော့ပေါ့အောင်မျိုးအမြင်ရှင်တာပေါ့အဲ့လိုမျိုးအဲ့လိုမျိုးဟိုကအစီမဲ့တက်ထူးမယ်အများကြီးတော့မျောလို့ရတယ်အဲ့လိုမျိုးဝမ်းစာချုပ်တွေစာချုပ်ပွဲတွေရကျင်တယ်ပေါ့စာချုပ်လဲရကျင်တယ်အဲ့ဒီမှာလည်းမျောလင်းတာပေါ့အဲ့ဒါခပါတို့ပါဘူးအင်းအဲ့ဒါကပတ်လည်းမျောလင်းတယ်ပေါ့အင်းအဲ့တော့နောက်ပိုင်းကျရင်အဲ့တော့စာချုပ်တွေပဲရပြီဆိုရင်တော့တင်ရနေပြီးတော့သွားထိုးမှာလားထိုင်းမှာအခြေချမှာလားအဲ့လိုမျိုးတွေစဉ်းစားတာရှိလားအဲ့ဒါမရှိဘူးစဉ်းစားထားသေးဘူးဆိုတော့ဂျားတော့တော့ဒီဝမ်းပွဲတွေနဲ့လွတ်နေမှာဆိုရင်ပြည်တင်းပွဲတွေလည်းကစားလေးအောင်ပါပေါ့ဝမ်းကပွဲရလို့ရှိရင်ကမှထိုးရအောင်ပေါ့ဟုတ်ဝမ်းနဲ့ပွဲဝေးနေဆိုရင်ပြည်တွင်းပွဲတည်လိုင်းထိုးမှာပေါ့ဟုတ်ကဲ့ဆိုတော့ဒီသွေးလင်းထက်ကအခုဒါအသက်ကလည်း20ကျော်လေးပဲရှိသေးပါတော့နော်21ပေါ့ဆိုတော့ဒီလောလောဆယ်ကတော့ဟိုတော့ဆိုညီလေးသက်သိတဲ့အတိုင်းပဲဒီလိုမျိုးတနိုင်ငံလုံးသိတဲ့ကစားသမားတဦးဖြစ်လာဖို့ဆိုတော့မလွယ်ဘူးလေနှစ်ဒီအညာအပြာအကြာကြီးဖြတ်တန်းရတာပေါ့နော်ဒီပြည်နယ်ပေါ်ဆိုလည်းပြည်နယ်ပေါ့ရန်ကုန်တက်လာဆိုလည်းရန်ကုန်ရောက်ပြီးတော့တဲ့ဟိုအတန်းမြင့်နေတန်းမီတန်းဖြတ်ကျော်ပြီးတော့မှလူတွေကစသတိထားမိလာတာပေါ့နော်အခုကျတော့ဒါညီလေးတို့ကျတော့နေနေကံကောင်းတာကဝမ်းမာတာတော့ထိုးဝင်ရရင်စောင့်ဆောင်ရင်ကောင်းလဲပြနိုင်ခဲ့ရင်တနင်္ဂနွေလုံးတည်တဲ့ကစားသမားဖြစ်သွားပြီပေါ့ဒါဒါသွေးလင်းထက်ဆိုတာရှင်းရှင်းလေးပဲလေလွန်ခဲ့တဲ့2နှစ်လောက်ကနေအခုအချိန်ကြီးလုံးဝမတူတော့အခုဆိုအားလုံးတည်နေကြပြီဆိုတော့ကိုယ်အားပေးတဲ့ပရိသတ်တွေကပြည်တွင်းမှာလည်းရှိတယ်ပြည်ပမှာလည်းရှိတယ်ဆိုတော့ဒီအားပေးတဲ့ပရိသတ်တွေကိုဟိုဘာအာမခံချက်ပြီးနိုင်မလဲဘာတွေပြောခြင်းမလဲကျွန်တော်ကအဲ့ဒီမှာကျွန်တော်ပရိသတ်ကအဲ့လိုမျိုးသူတို့အားပေးတာကိုလိုချင်တာပေါ့ကျွန်တော်အပီလို့ရှိရင်ကျွန်တော်လည်းအဲ့လိုမျိုးစစ်ဆေးဖို့ကပူအားရှိတာပေါ့ပူအားရှိတယ်အဲ့လိုမျိုးဒီတော့အပီကပရိသတ်လို့ရှိရင်ကအပီโอเคအခုလို့ဒါအခုတို့ဒီအင်တာဗျူးကိုဒါညီလေးလာပြီးတော့ဖြည့်ပြီးတဲ့အတွက်ဒုတိယထပ်ကိုကျေးဇူးအများကြီးတင်ပါတယ်ပြီးတော့ရှေ့လျှောက်လဲဒီပြည်တွင်းပွဲတွေမှာရောလဲကိုတော့ထိုးစေခြင်းသေးတယ်ပေါ့နော်ဟုတ်ဟောဒါအခုအကြံပေးချင်တာကတော့ကိုပြည်တွင်းမှာကစားတော့ဟိုအတွေ့အကြုံလေးပြီးတော့အသေးဆွဲဒါတွေပို့ပြီးတော့တက်လာတဲ့အခါကျရင်တော့ဝမ်းအတွက်ကြတော့ပညာဖြည့်ပြီးသွားထိုးရင်ပို့အဆင်ပြေမလို့ထင်တာပေါ့လေဆိုတော့ level နှစ်ခုစလုံးမှာအောင်မြင်မှုတွေအများကြီးရပါသေးလို့ကိုတို့ UK match တရရောအခုအနေနဲ့ဟောဒါညီလေးကိုဆူတောင်းပေးပါကျေးဇူးလည်းအများကြီးတင်တယ်နော်ဟုတ်ကဲ့